ပြောလိုက်ရင်ကျမတို့တွေစွဲကပင်တောင်ကျွဲကျုံနဲ့ဖားစီမြေနောက်ပြီးနှစ်တည်းအကြာကြီးရှိနေတဲ့ဂူတွေကိုပဲမျက်စိနဲ့မြင်ကြပါလိမ့်မယ်။တကယ်တော့ကရင်ပြည်နယ်မှာနောက်ထပ်နှစ်တည်းအကြာကြီးရှိနေတဲ့အရာတစ်ခုလည်းရှိပါသေးတယ်။အဲ့ဒါကတော့ပြူရင်းစစ်ပါ။ကရင်လက်နက်ကိုင်အဖွဲ့တွေပေါ်လာကလည်းနှစ်ပေါင်း80ကျော်နေပြီဖြစ်ပါတယ်။အဓိကလက်နက်ကိုင်အဖွဲ့အစည်းတွေဖြစ်တဲ့ KNU, DKBA, KNU, KNLA, PC ကတော့အစိုးရရဲ့အပြည့်ရဲ့စာချုပ်မှာထိတ်ဆုံးကနေလက်မှတ်ရေးထိုးထားတဲ့အဖွဲ့တွေပဲဖြစ်ပါတယ်။ဒီလိုမျိုးပြည်ရင်းစစ်တမ်းကိုအကြာကြီးခံရတဲ့ကင်းပြင်းမှာရှိတဲ့ပြည်သူတွေရဲ့ဘဝဘယ်လိုရှိပါသလဲဒီတစ်ပတ်ခန်းစားကြည့်စီစဉ်ရနေကြည့်ကြရမှာပါခန်းစားကြည့်စီစဉ်ရနေအကျိုးဆိုပါတယ်ကျမကတော့ထပ်ခိုင်ပါဒီတစ်ပတ်ခန်းစားကြည့်စီစဉ်မှာတော့အရင်သမရဦးသိန်းစိန်လက်ထက်ကကာကွယ်ရေးဝင်ကြီးဒုတိယဗိုလ်ချုပ်ကြီးဝေလွင်ကကင်းပြင်းနယ်ကိုသွားမှာပါဒုတိယဗိုလ်ချုပ်ကြီးဝေလွင်နဲ့အတူတူကင်းပြင်းမှာရှိတဲ့ပြည်သူတွေရဲ့ဘဝကိုလိုက်ပါခန်းစားကြည့်ပြပါအောင်နော်မင်္ဂလာပါသမီးလေးအငယ်ရင်ကကရင်ရောက်ဘူးလားအရင်တော့ကသမီးလေးဟိုအပေါ့ဟိုဖြတ်သွားဖြတ်လာပေါ့တို့စစ်စင်ရေးတာဝန်ထမ်းဆောင်ရင်လည်းဒီကနေပြီးတော့မှဖန်အန်းနေဟိုအရှိပဲမြောက်ရီတို့ပါတို့စစ်စင်ရေးတာဝန်ရသွားခဲ့ဘူးလေသွားခဲ့ဘူးလေဟိုအရင်တော့ကတော့သွားတယ်ဆိုတာသမီးရဲ့ဟိုအပေါ့ဟိုရန်သူကိုတိုက်ဖို့သွားရတဲ့သဘောပေါ့ရန်သူတိုက်ဖို့သွားရဆိုတာဟိုကိုတို့ကအဲ့ချိန်မှာတက်မတော်တာဝန်ထမ်းဆောင်နေရတယ်ထမ်းဆောင်နေတော့ငြိမ်းချမ်းရလဲမရသေးမရသေးတဲ့အခါကျတော့ကိုတို့မှပါတာဒီခီးစင်နဲ့ထူကြတာဆိုတော့လက်နဲ့တိပါတယ်အနောက်ခဲဟန်းနေပါတယ်အနောက်ရန်သူကိုတိုက်ဖို့သွားရတယ်ဆိုတော့ပုံစံမျိုးနဲ့သွားရတာအခုဒီကိုလာတဲ့အခါကျတော့ရည်ရွယ်ချက်ကတခြားစီဖြစ်သွားတယ်တခြားစီဖြစ်သွားဟိုဟိုအရင်တော့ဟာရန်သူကိုကြည့်ရတဲ့သဘောအခုဟာမိတ်ဆွေကိုလာပြီးတော့ကြည့်ရတဲ့သဘောဆိုတဲ့အတွက်ခံစားရတာအရန်ကွာခြားတယ်လို့ပြောချင်တယ်အခုအရင်ကိုတို့စစ်စင်အရာဖြတ်သွားတာနဲ့အခုစစ်စင်အရာနဲ့ဖြတ်သွားတာနဲ့တကယ်မြေပြင်မှာဘာတွေများကွာခြားနေသလဲအဲဘလို့ပြောင်းလဲမှုရှိသလဲကိုဒီဟာတွေကိုမြင်ကျင်တယ်အလားတူပဲကဲအဲ့ဒါဆိုရင်ပြန်လဲထူထောင်ရေးလုပ်ငန်းတွေရောဟောဘလောက်အတိုင်းအတာဒီအဆင်ပြေပြေဆောင်ရွက်ပြီးနိုင်သလဲလက်မှတ်တော့ထိုးထားပြီးပြီဒါနဲ့အဲလက်မှတ်ထိုးထားတဲ့ဟာကသူတို့လက်မှတ်ထိုးထားတဲ့လူတွေရဲ့နောက်ပါလာတဲ့အဖွဲ့အစည်းတွေအပေါ်မှာရောဘလောက်သူတို့အဆင်ပြေအောင်ဖြည့်ဆည်းပေးနိုင်တယ်လဲ။ကြံနေတဲ့ပြည်သူတွေရှိမယ်။အဲပါနေတဲ့ဒီအဖွဲ့အစည်းအောက်မှာရှိတဲ့ဟိုဟာပေါ့အမှုထမ်းတွေရှိမယ်ဝန်ထမ်းတွေရှိမယ်။အဲနောက်တစ်ခုကဒဏ်ရာနေတဲ့အရင်ဒဏ်ရာရခဲ့တဲ့သူတွေရှိမယ်။ဆိုတော့အဲ့အပေါ်ဒီမှာအဆင်ပြေကြလားမပြေကြလားအဲ့ဒါလေးကိုကိုအနေနဲ့ခွဲခြားပြီးတော့ကိုကြည့်နိုင်မယ်လို့ကိုမျှော်လင့်တယ်ဟုတ်ကဲ့အငယ်ကျေးဇူးတင်ပါတယ်။နောက်ဆုံးခီးစဉ်ဆက်လိုက်ရအောင်။ဆက်လိုက်မယ်နိ။ဟုတ်မယ်နော်။ဟုတ်ကဲ့အခုကျွန်တော်တွေက DKB လို့ခေါ်တဲ့တိုးတက်သောကရင်ဗုဒ္ဓဘာသာတက်မတော်ရဲ့စစ်သားဟောင်းတွေကိုနေရာပြန်ချထားပေးတဲ့နေရာကိုသွားမှာပါ။ဒီနေရာလေးကိုတော့သစ္စာအေးမြိုင်လို့နာမည်ပေးထားပါဗျ။ဒီရွာမှာကစစ်ပွဲတွေကြောင့်မလို့ကိုလက်အင်ကဆုံးရှုံးခဲ့တဲ့ DKB စစ်သားဟောင်းတွေနဲ့ကြာဆုံးသွားတဲ့စစ်သားတွေရဲ့မိသားစုဝင်တွေအများစုရှိနေတာပါ။လူကြီး1500နီးပါးရှိတဲ့ဒီရွာမှာမတန်ဆွမ်းက68ယောက်ရှိပါတယ်။အဲ့ဒီရွာကလူတွေအတွက် DKB ကနေအသွင်ပြောင်းဖွဲ့စည်းထားတဲ့နယ်ကြားဆောင်တပ်ကနေစံကိုအဓိကထောက်ပံ့ပေးပြီးတော့မှဟင်းစားကိုတော့အနီးနားမှာရှိတဲ့တောတွေတောင်တွေကမြင့်နဲ့အသီးအရွက်ကိုပဲအဓိကမိတည်ရတာပါ။ဆောတော်ဘဝနဲ့မတရားကိုရနေပါချာသာလေးကတော့မြောက်ကိုရပါလို့ဒီဟာကြီးပြုတဲ့ပရဏန္တဒုတိယဓမ္မဒရနာကိုဒုတိယဒီပရဏန္တနိုင်စာမီတရားကြီးပြုတဲ့ပရဏန္တကိုတရားကြီးဓမ္မဒရနာကိုတရားကြီးတရားနိုင်စာမီဦးကျော်ဖိုးနုက KNU လို့ခေါ်တဲ့ကရင်အမျိုးသားအစည်းအရုံးမှာတက်သားအဖြစ်နဲ့လက်နက်ကင်တက်ဖွဲ့တွေကိုအရင်ရောက်တာပါ။ KNU ကတက်သားအသစ်စုတဲ့အခါမှာသူ့ကိုကလိုက်သွားပြီးတော့မှသူကဖုံးကြီးဝင်းနဲ့နေခဲ့တာပါ။ဖုံးကြီးဝင်းနဲ့ဆိုရင်တက်သားစုဆောင်တာလွတ်တယ်လို့သူကပြောပါလေ။ဒါပေမဲ့သူလူဝိပြန်လဲတဲ့အချိန်တက်သားစုတဲ့အချိန်နဲ့ပြန်တိုးတော့လက်နက်ကင်တက်ဖွဲ့တွေကိုရောက်လာခဲ့ရတာပါ KNU မှာ9နှစ်အလုပ်လုပ်ပြီးမှ KNU နဲ့ DKB ကွဲတဲ့အချိန်သူက DKB ဘက်ကိုပါလာခဲ့တာဖြစ်ပါတယ်
င်လာမသိဘူးရှင့်အေးဒီပဲဒီမှာလာခဲ့ပါဟုတ်ကဲ့ဝင်လာမယ်နော်အဲဆိုရင်ငယ်ဟုတ်ဟောလေကီဟောလေကီအော်ဆူအော်ကလီယာဆူကလီယာခဲ့ဒီအော်မီဝီလီယာအော်ဝီလီဟာကျွန်တော်ကဥဝေလွေဥဝေလွေမှတ်ထားနော်ဟုတ်ကဲ့ဟိုအရင်တော့ကတမတော်မှာဒုတိယဘူချုပ်ကြီးဝေလွင်ဆိုပြီးတော့တာဝန်ထမ်းဆောင်မှုတယ်အဲ့တော့ဒီကာဝေးဝင်ကြီးတာဝန်ထမ်းဆောင်တယ်ကိုတော့ဘာကျွန်တော်လားဘာမလုပ်လို့လားအခုကဟိုပါတီမှာလေပြည်ခိုင်ဖြိုးပါတီသိလားဟုတ်ကဲ့ဟုတ်ကဲ့ဒီဟာလေးနဲ့ဟုတ်ကဲ့အဲ့ဒီပါတီမှာဟိုဟိုပေါ့အမှုဆောင်ပေါ့ဘိုးအလုံးမှုဆောင်ပေါ့ကျွန်တော်နာမည်ကခေါ်လာတော့ဥချဖို့နုဥချဖို့နုဥချဖို့နုဥချောပုံတွေ့ရတာဝမ်းသာတယ်နော်ဝမ်းသာတယ်ဒီကတော့เนาะဒီလက်တွေဖြစ်သွားတာဘာကြောင့်ဖြစ်သွားတာလဲလက်တွေဖြစ်သွားတာတော့မဲအရာကျွန်တော်က DKB စစ်ဖို့ရောက်ပဲစစ်ဖို့ဟုတ်ကဲ့ဩမဲသွားဖော်တယ်လေမိုင်းသွားဖော်တယ်မဲသွားဖော်တယ်အဲဟိုမဲတော့နှစ်ထပ်မဲနဲ့ထိသွားတယ်လက်နှစ်ထပ်မိုင်းကဘယ်လိုမျိုးမိုင်းထမိုင်းဆိုတော့ထမင်းကတော့တလို့ထော်ပြီးတော့နော့တလို့ထထော်လဲနော့တလို့ထထော်ရဟိုအညာနဲ့တခုတော့သူလွတ်ထားတယ်သူကျွဲထားတယ်ဟာတလို့ဖြုတ်ပြီးတော့ဖြုတ်ပြီးတော့ဘာကာစီလက်မညခေတော့မဖြတ်ရတော့ဝါကျွန်းဖြတ်တော့ဆွဲထိတော့ပေါက်သွားတော့ကျွန်တော်တော့တခေပြလွတ်တဲ့ခါတော့ဟိုတည်ရင်ပြတက်ရလေအင်းတည်ရင်နေရကျွန်တော်သွားတက်ပြီးတော့ဘယ်လိုသူမဲ့ထော်ထားတယ်ဩမဲရနထမဲကျင်ညီမတို့ကဆရာဒီမိုင်းကိုပဲအဓိကလုပ်တယ်ဆိုတော့လေဟိုမိုင်းကိုထောင်တာလားဒါမှမဟုတ်မိုင်းကိုလိုက်ဖြုတ်တာလားဘယ်ပိုင်းကိုလုပ်တာလက်ဖြုတ်တယ်နဲလိုက်ဖြုတ်တာသူကတမီးရဲ့ဟိုလုပ်ပြီဆိုရင်တော့ဖြုတ်တာရောတတ်တာရောဖြုတ်တာရောအဲ့လိုလုပ်ရတယ်အဲ့လိုတော်တော်ထောင်လားတော်တော်ထောင်လားဟိုမူကျွန်းနဲ့ဟိုကတော့တနည်းကိုထောင်ရတော့နေရနေရတရတရစီထောင်တယ်တရကိုတရအလုံးတရအလုံးတရထောင်လားဘာမိုင်းနေတုံးလဲကျွန်တော်တို့ဟိုကိုယ့်ကိုလက်လုံမိုင်းလားဒါမှမဟုတ်ချင်းဟိုဝယ်ပြီးတော့တုံးတဲ့မိုင်းလားဘာမိုင်းနေတုံးလဲဥမာဝစစ်ဘူးနဲ့ဝစစ်တင်နဲ့ထောင်တာလားဒါမှမဟုတ်ချင်းသူတန်ဘူးနဲ့ဒီလိုမိုင်းကြကြနာနာမိုင်းလားဘယ်လိုမိုင်းလဲသေလို့တဲ့မဲမျိုးလဲဩဒါတော့သူအထွေထားတဲ့မဲပဲတက်တက်နဲ့လုပ်တဲ့မိုင်းဟိုပဲပဲလုံးနဲ့သူဩပဲလုံးနဲ့ပါနဲ့ကောင်းအဲ့ဒါဆိုတော့သူကကိုတို့ခေါ်တော့လက်လုံမိုင်းခေါ်တာပေါ့ improvise ပေါ့ဆိုအငယ်တို့ရောအဲ့လိုမျိုးဟိုဗာလေကြားဘူးလားအင်္ဂလိပ်ဒီမြန်မာတက်မတော်ဘက်ကရောဘလောက်လောက်ထောင်နေလို့ဘာလို့အဲ့လိုမျိုးတွေဟိုကိုတို့မှကြတော့လေစနစ်ရှိတယ်စနစ်ရှိရဆိုတော့မှဟိုဟိုပြန်ကြမိုင်းဆိုပြန်ကြမိုင်းထောင်တာရှိတယ်စနစ်တကျပုံစံကြမိုင်းဆိုပုံစံကြမိုင်းထောင်တာရှိတယ်ဆိုတော့မိုင်းတွေကတော့ရည်ရွယ်ချက်အမျိုးမျိုးနဲ့ထောင်တယ်အဲ့တော့ရည်ရွယ်ချက်မျိုးဆိုတော့ကွယ်ဥမာဖြင့်ကိုတို့စက်ခန်းထိုင်တယ်စက်ခန်းထိုင်ကိုတို့ရှိမဲ့ရန်သူလာမတိုက်အောင်တကူဒီလိုမိုင်းတွေထောင်ပြန်ကြထောင်တာဟိုဒါရပြန်ကြမဟုတ်ဘူးမပုံတင်ပြီးထောင်ရတာမိုင်းရဥမာဒီမှာတလုံးထောင်တယ်ဆိုရင်ဒီဘဲမှာဘလောက်ညာမှာဘလောက်ရှိမှာဘလောက်အဲ့လိုတွေထောင်ရတယ်အတူတူပဲလားအဲ့လိုစနစ်ရှိတူမတူဘူးဟုတ်သူကဆွလုံးမိုင်းဆွလုံးမိုင်းဆိုတာ तू ကထောင်ပြီးရင်ပြန်ဖော်ဖို့ခက်တယ်သူတို့ဟာကြတော့ခုနကိုတို့ခေါ်တာဗျံချမိုင်းလို့ခေါ်တယ်ဗျံချဆိုတာဥမာဒီအေးရွာဝင်လာတယ်ရွာဝင်လာလို့တက်ကလာမှာမျိုးထင်တယ်ဆိုရင်သူတို့ကအဲ့မှာထောင်ထားပလိုက်တာအဲ့လိုထောင်တာဒီဟာကြီးကကောင်းတာမဟုတ်ဘူးတက်လည်းထောင်တာမကောင်းဘူးဟိုကျန်တဲ့တောင်းညံသူထောင်းလည်းမကောင်းဘူးဒါတွေကမလို့တဲ့နဲ့ဟာမျိုးတွေပဲသူတို့ထောင်းတာခုနတွေ့တဲ့အတိုင်းပြန်ကြမိုင်းနေထောင်းတာအဲ့လိုတွေဟာတွေကိုရှင်းထိုင်လင်းထိုင်မှခုနတောင်းရလှုပ်ချင်တာတို့သွားချင်တာတို့လာချင်တာတို့အဲ့လိုအစလွတ်လက်သွားလို့ရမှာလွတ်လက်လက်သွားလို့ရနှုတ်မဆွေးရင်အန်ရရှိတယ်
ညီမတမတော်ပြန်ပြန်ကြမိုင်းနေထောင်လားတုံကိုတို့ကထောင်ပြီးရင်ဥမာကွယ်စစ်ချောင်းကြီးတစ်ခုသွားတယ်စစ်ချောင်းကြီးတစ်ခုသွားတော့ရန်သူတွေလာမဲ့ထင်ကိုတို့ကပိတ်ထောင်ထားတယ်ထောင်ပြီးတာနဲ့ပြန်ပြီးတော့ဖြုတ်လိုက်တယ်ပြန်ဖြုတ်တယ်ဒါစစ်ချောင်းသွားရင်တခါတလေကျတော့ဒီတောင်ကုန်းမုံမှာရန်သူကဒီနေရာမှာတက်လာပြီးတော့ကိုတို့ပစ်မဲ့ခတ်မဲ့ခြုံကိုတိုက်မဲ့လို့ထင်ရင်အဲ့လိုနေရာကျရင်ကိုတို့ကထောင်ပခဲ့လိုက်တယ်အဲအဲ့ဒါမျိုးတွေလည်းရှိတယ်ဒါကြတော့ပြန်ကြမိုင်းမယ်အတူတူပဲသူတို့ကလည်းကိုတို့လာမယ်ထင်ထောင်းကိုတို့ကသူတို့လာမယ်ထင်ထောင်းနှစ်ယောက်စလုံးကမထောင်းနေတာမကောင်းတာအဓိကစစ်ပဲဟုတ်ကဲ့ကျွန်တော်လက်တက်မှာတာဝန်ထမ်းဆောင်တော့အဲ့လိုဟာမျိုးကျွန်တော်ခဏလေးပြောပြမယ်နော်ဟုတ်ကဲ့စစ်ကြောင်းကြီးတော့လာစစ်ကြောင်းကြီးတော့မိုင်းနေထောင်းထားရဆိုတော့အဲ့ဒါဒီမှာမဟုတ်ဘူးဟိုရှမ်းပြည်မှာဘာကပ်ပါနဲ့အဲ့မိုင်းနေထောင်းထားသတင်းရလို့ရှင်းသွားရင်လည်းရှိရကျွန်တော်ရှိရကျေပေါ်ကတက်စိတ်ကမိုင်းထိသွားတယ်။အဲမိုင်းထိသွားတော့ဒိန်းဆိုမိုင်းလက်ထိရောအကုန်လုံးစစ်ချောင်းကြီးကတန့်။ဟုတ်။အဲတန့်သွားတဲ့အချိန်ကြတဲ့ခါကျအကုန်လုံးနေနဲ့ကျွန်တော်ကနေပြီးတော့မှအဲ့ဟိုဟာကိုလာစေးတက်တာလာမင်းနဲ့ငါနဲ့ရှိကိုသွားကြည့်အောင်ဆိုတော့ကျွန်တော်သွားတာ။သွားတော့သုံးလေးငါးလမ်းပဲသွားရသေးတယ်။မိုင်းတန်ကြတော့နောက်ကစစ်ချောင်းကနေပြီးတော့မှဆက်သွေးဆက်ကလှမ်းပြောတယ်။ကျွန်တော်အဲ့တော့တက်ခွင့်မှုအဲဟိုကပြောချင်တယ်တဲ့။ဘိုးကြီးဝေလွင်တဲ့စကားပြောချင်တယ်တဲ့။ဆိုရတဲ့အဲ့ဒါကျွန်တော်ကဲအဲ့ဒါဆိုရင်တပည့်စေတတောင်မင်းအရင်လူနာသွားကြည့်လိုက်ငါစကားပြောမယ်ဆိုတခါကိုကအခုသွားနေရတယ်နောက်ပြန်ဆက်ပြီးတော့ဆက်သွေးဆက်နေစကားပြောတာစကားပြောပြီးတော့ကိုရဲ့ဘေးကခုနနောက်မှာပါလာတဲ့စေတတောင်ကဲမင်းသွားလိုက်ဆို तू ကသွားတာဆယ်လမ်းလောက်ပဲသွားသေးတယ်ဒိန်းဆိုတခါ तू ကတခါထပ်ပြီးခြေတော့ပြတ်သွားပြန်အဲ့လိုဆိုလိုတာအဲ့ဟိုအမှန်ကိုကရှေ့ရသွားတယ်တကယ်ဖြစ်မယ်ဆိုကိုဖြစ်ရတော့မှာအဲ့ဒါဖြစ်ပြီးတော့တခါကိုအဲ့သွားခုရဲ့စေတတောင်ပါတခါဖြစ်တာအဲ့ဒါအဲ့နေတနေ့လုံးမှာဘလောက်လောက်ဖြစ်လဲဆိုတော့ကွဲတာက၄လုံးလောက်ကွဲတယ်ဖော်ရတာက၃လုံးလောက်ဖော်ရတယ်ဒီလမ်းကြောင်းလေး၆မိုင်လောက်အတွင်းထဲမှာအဲ့လိုဖြစ်တယ်အဲ့လိုဖြစ်တယ်စပုံမှန်ဆိုအငယ်ကဒီအိမ်မှာဘာလုပ်လဲခြံရောဘာခြံလုပ်တယ်နောက်ဘာလုပ်သေးလဲဟိုကတော့တခြားလူတော့ဘာမှမသိဘူးခါရီကတက်စီသွားမောတယ်လေဘာပဲပြောပြောဒီလိုဒဏ်ရာတွေရခဲ့ပေမဲ့အခုစိတ်တက်မကြပဲနဲ့အခုဒီလိုဆိုင်ကယ်တွေမောင်းထိုင်နေတောင်ရီရာဘာတွေလုံနိုင်နေဆိုတာချီချူဖို့ကောင်းတယ်ခါတလေတော့မင်းမနဲ့မြင်းကြီးကိုစာသွားဝယ်စားတာမင်းမတရားနဲ့စားတယ်အင်းနဲ့အေးစီပဲကဲဆိုသွားကြမယ်တော်တယ်တော်တယ်လိုက်ပို့ပြီနော်လိုက်ပို့ပြီလိုက်ပို့ပြီတော်တယ်ဟုတ်ဟုတ်ဥချဖုန်းလုံးနဲ့စကားစမီပြောပြီးတဲ့အချိန်မှာတော့ तू ကတောင်ပေါ်ကိုဝါးသွားတယ်မှာမဟုတ်လို့ဥချော်ဖုန်းတို့ရဲ့ဆိုင်ကယ်နောက်ကိုအငိမ့်စားဒုတိယပူချုပ်ကြီးဝေလွင်ကလိုက်သွားမှာပါ ya ti bu ti ya ti bi laဥကြဖုန်းတို့ကိုနှုတ်ဆက်ပြီးအပြန်မှာဂီတတန်မြူးကြွကြွလေးအတန်တက်ထန်လေးကြားရပါတယ်ရှေ့ဆက်လျှောက်လာတော့လူတွေဆူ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 နဲ့ကရင်ဒုံရင်တိုက်နေတာကိုဝိုင်းကြည့်နေကြတာပါကျွန်တော်တို့လည်းဒုံရင်ဆိုတော့စိတ်ဝင်စားတာနဲ့မပြန်သေးပဲဒုံကားတဲ့စီကိုပဲခြေဥတဲ့ခဲ့ပါတယ်
ที่อยู่ไหนที่เราไปอะไรที่เลยเนี่ยยิ่งวันไหนเนี่ยยิ่งวันอ๋อพัทยาที่มันนี่เราไม่รู้จักน้องอ๋อพัทยาดีใจดอกยี่เนี่ยบาพิลล์เลยโอ้โหไม่ใช่ดาวก็จำมาเต็มเลยจำมาเต็มโอเคไอ้อาพิจารณาเคียนยูมาละเคียนยูมาดาวน์ทันสองเคียนยูบ่ติดต่อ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 ติด
KNU ပြည်နယ်မှာ KNU ကအဓိကတိုင်းရင်းသားလက်နက်ကိုင်အဖွဲ့ပါ1964 65ခုနှစ်လောက်မှာ KNU ကနေပြီးတော့မှ DKB အဖွဲ့ကခွဲထွက်ခဲ့ပါတယ်အဲဒီနောက် 2010 ပတ်ဝန်းကျင်မှာတိုးတက်သောကရင်ဗုဒ္ဓဘာသာတက်မတော် DKB အဖွဲ့ကနေပြီးတော့မှနေကြားဆောင်တက်အဖြစ်ပြောင်းလဲဖွဲ့စည်းလိုက်တဲ့အချိန်မှာတော့နေကြားဆောင်တက်ဖွဲ့ဖို့သဘောမတူတဲ့အဖွဲ့ကနေပြီးတော့မှခွဲထွက်ပြီးတော့မှတရားရည်တည်ခဲ့ပါတယ်သူတို့ရဲ့နာမည်ကိုလည်းဒီမိုကရေစီအကျိုးပြုကရင်တက်မတော် DKB ဆိုပြီးတော့မှပြောင်းလဲခဲ့တာပါအဲ့ဒီနောက်ပိုင်းမှာ2015ခုနှစ်မှာတော့အဲ့ဒီထဲကအဖွဲ့ဝင်တချို့ကထပ်မံခွဲထွက်ပြီးတော့မှမူလနာမည်ဖြစ်တဲ့တိုးတက်သောကရင်ဗုဒ္ဓဘာသာအမျိုးသားတက်မတော် DKBA ဆိုတဲ့နာမည်ကိုပြန်ယူခဲ့ပါတယ်။သူတို့ကတော့ DKBA ခွဲထွက်အဖွဲ့လို့အလွယ်တကူခေါ်ကြပါတယ်။1995ခုနှစ်နောက်ပိုင်းတိုက်ပွဲတွေဖြစ်တဲ့အခါမှာမြန်မာတက်နဲ့ KNU ကြီးပဲဖြစ်တာမျိုးမဟုတ်ဘဲနဲ့ KNU နဲ့ DKBA အဖွဲ့တွေဖြစ်တာတွေလည်းရှိပါတယ်။အခုသွားမဲ့အေးလက်သားရဒုက္ခသည်စခန်းကတက်မတော်ရဲ့နေကြားဆောင်တက်ရဲ့DKB ခွဲထွက်အဖွဲ့တွေတိုက်ပွဲဖြစ်တာကြောင့်မလို့ထွက်ပြေးလာရတဲ့သူတွေနေတဲ့စခန်းမှာလူကြီးရ9000ကျော်လောက်ရှိပါတယ်။အခုစခန်းမှာကျန်းမာရေးကိစ္စတွေကိုအဓိကတာဝန်ယူပေးနေတဲ့သူနာပြုဆရာမလေးနန်းသစင်ကစခန်းအကြောင်းကိုပြောပြပေးသွားမှာပါ။ကျမတော့ဒီကကဒေါ်နန်းသစင်မြို့မီကျန်းမာဆရာမပါ။ဟုတ်။ဝမ်းသာတယ်သူ။ဒီနေ့ကတော့ဘိုက်ကြီးတယ်ဒီနေ့ကဘတ်ဂျီတဲ့လေးကြည့်ပေးတာပေါ့ဒီနေ့ဘတ်ဂျီတဲ့ကတော့ဒီနေ့ဒီမှာကျတော့80ကျော်လောက်ရှိတယ်လေ။ဒါဆိုကျွန်တော်တို့ဒီတို့စပြေးလာတဲ့အချိန်မှာကျတော့ဒီပေါ့နှစ်ပေါ့နှစ်တွင်းမှာတော့မွေးတာတော့မှ200ကျော်နေပြီ။လူအင်အားတွေကတော့ဟိုရောက်တော့လည်းကို့ပြောပြပေါ့အကြမ်းမြင့်ဒီဘယ်လောက်ရှိတယ်။9000ကျော်လောက်ရှိတယ်။9000ကျော်လူကြီး9000ကျော်လောက်ရှိတယ်။9000ကျော်ရှိတယ်။ကြီးတာလေလူ9000ကျော်။ဟုတ်ပဲ။ဟုတ်။အမျိုးသမီးက2500လောက်ရှိတယ်။1900ကျော်မှာ1900ကျော်။ဒီလိုရှိကျွန်တော်တို့မှဘတ်ဂျီတဲ့ကတော့ကျွန်တော်တို့မှကြည့်လို့ပြီးပြီဆိုတော့လည်းလေကျွန်တော်တို့ကန့်နေမှာတစ်ချက်တော့လိုက်ကြည့်လိုက်မယ်။ကျေပြီးတော့ကျွန်တော်တို့လိုက်ပြပေးမယ်။ဒါတို့စစ်ပေးဆောင်အေးလေးသားရခွင့်နေအောင်လေးလေး။အရင်ဒီမှာအေးလေးသားရခွင့်။အေးလေးသားရခွင့်။ဟုတ်ကဲ့။ဒီတို့စခန်းနေမရှိခင်တော့ဗာနေရာကြီးလေလားရဲ့။ဒါတော့တို့နှစ်တကူခွင့်နေပါလေ။နှစ်တကူအချိန်တို့ DKB ဒေးလောက်တဲ့နေရာတော့တုံးကြတော့ပေါ့။အော်။အစတော့တန်ရလေးတွေပဲရှိတယ်ဆိုတော့အခုမှပဲတို့တလုံးကြီးဆိုတော့လေ။အော်အရင်တော့ဒီတန်ရတန်ရလေးပဲတို့တန်ရမှာတို့အိမ်လေးမရှိသေးဘူး။တို့တန်ရလေးတွေပဲတို့ရှိသေးတယ်။တို့အိမ်လေးမရှိသေးဘူး။မရှိဘူးဒီမိုးဒီမိုးကြ။အော်။ဒါလေးတွေကဟိုဟာလားဝက်စာကျွေးမြဟာလား။တို့ကဒီမှာကျတော့တတ်တတ်လို့နေမြင်နေတို့စီမှာကျတော့။အေးအေး။အမြင့်မြင့်တို့အခုဒီမှာကျတော့ဟိုကျောင်းနေပါရောရှိ။ကျောင်းတော့ခါတိုင်းနှစ်နှစ်ရတော့ကျောင်းနေတော့ကျောင်းနေရတော့ဥစားတယ်နှစ်နှစ်ပေါ့16နဲ့19နှစ်တော့ဒီကဒီထဲမှာကျတော့ကလေးလေးတွေကျောင်းတက်ကြတာပေါ့ဒီ18လောက်မှပဲသူတို့ဘောနီးစရာကျောင်းမှာတက်တက်ရတယ်ဆိုတော့လေအဲဂျွာကဘယ်ပဲယူရရလဲဘယ်ပဲနေရလဲမြေတဘောပဲကတော့ပုံများတယ်လေမြေတဘောပဲရှာအကောင်တို့ဒီမှာကျတော့ဒီကတ်ဒီဘက်မှာကျတော့အကောင်တို့စုပေါင်း28ရွာသူပြေးလာကြတာလေဒီကတ်နေရာတူတွေဩ28ရွာအဲ့တော့ပြွေးဖြစ်တယ်ဆိုတာဟိုဟာလားဟို KNU နဲ့ DKB နေဖြစ်တာလားဒါမှမဟုတ်ဟိုဒီဟိုဘယ်လိုရန်သူတွေနဲ့ဘယ်လိုဖြစ်ကြတာလဲတက်နေဖြစ်တာလား음တို့ကတော့ဒီခွဲထွက်အဖွဲ့လို့ပြောရမှာပေါ့နော် DKB နဲ့ဒီဟို BGA တွေနေနေပေါ့အဲအဲ့မှာဖြစ်ကြတာပေါ့ဩအဲ့တော့တို့ပြန်ပို့ဖို့အစီအစဉ်တွေဘာတွေရောဘယ်လိုများစိတ်ကူးထားလဲဘယ်လိုအစီအစဉ်ထားလဲတို့ပြန်ပို့มาကျတော့တို့ကတော့ပြန်ပို့ဖို့တော့စီစဉ်ထားကြတာပေါ့เนาะဒါပေမဲ့တို့ကတော့ကြွမှာမိုင်းပြန်လို့ရှိမိုင်းထိတာပဲမိုင်းထိပြီဆိုတော့တို့ကလည်းမပြန်ရဲကြတော့ပေါ့ဩအမိုင်းနေထောင်ထားတယ်မိုင်းအများကြီးပဲထောင်ထားတယ်ဩဒါပေမဲ့ဈားမှာကျတော့ဒီဈားမှာတို့ပြေးလာတဲ့အခွက်တွေဆိုလို့ရှိရင်ဟိုတစ်ခါကျရင်ပြန်
စားတော့ပြန်စားစားတာတို့ပါလို့လေကုန်းတို့ပါတို့ကုန်းသီးတွေပါလို့ပြန်သွားတဲ့ခါကျမှဆိုတော့တချို့ကမိုင်းထည့်ရလူတွေရှိတယ်လေနောက်တော့ကျမတို့စီမမီတဲ့လူတွေအများကြီးရှိတယ်မီတဲ့လူကကျမတို့ကတော့အချိန်မီကုပ်ပြရတာဩမမီတဲ့လူကျတော့အသက်ဆိုးဆိုးတော့ရှိတာပေါ့အဲ့တော့ရောက်ရှိတာအခုသူတို့ဒီမှာရှိနေတဲ့အများစုရဲ့အနေထားကဒီမှာနေခြင်းသလားဒါမှမဟုတ်မူလဇာတိကိုပြန်ခြင်းနဲ့ဆန္ဒဘလို့များမယ်လို့ထင်တယ်သူတို့ကတော့ကိုယ့်ရွာတော့ကိုယ်ပြန်နေခြင်းရတာပေါ့နော်ခင်ဗျားပြန်နေခြင်းနဲ့ဒါပေမဲ့အဲ့ဒီမိုင်းကြောက်ပဲပေါ့မိုင်းမဟုတ်လို့သူတို့ကပြန်နေလို့ရတယ်မိုင်းတော့အများကြီးထောက်ထားတယ်ဟိုသူတို့တွေကျမနန်းတစဉ်ပြောသလိုပဲရွာကနေရွှေ့လာပြီးတော့မှအခြေအနေကောင်းမကောင်းကိုရွာကိုပြန်ပြီးတော့မှသွားကြည့်တဲ့သူတွေကမိုင်းထိပြီးပြန်လာခဲ့ရတဲ့သူတွေကလည်းရှိနေပါတယ်အဲ့ဒီထဲကတယောက်ကတော့နော်မီရဲ့အဖေပါနော်မီရဲ့မိသားစုတွေစခန်းကိုပြောင်းလာပေမဲ့သူ့ရဲ့ဦးလေးကသူ့အဖေကိုရွာမှာကျန်ခဲ့တဲ့တောင်ရွာတွေကိုသွားလှုပ်ဖို့ခေါ်တဲ့အခါမှာတောင်ရွာသွားလှုပ်တော့မိုင်းထိပြီးတော့မှခြေောက်ဖြတ်ထားရတဲ့သူပါဒုတိယဗိုလ်ချုပ်ကြီးဝေလွင်ကနော်မီတို့အိမ်ကိုလည်းသွားမှာပါဒီကိုရောက်နေတာဘယ်လောက်လောက်ကြာပြီလဲဒီနေရာမှာပြောင်းလာတာဘယ်လောက်လောက်ကြာပြီလဲနေတမီဘလက်တမီသားစုတယ်လားဒါမှမဟုတ်ရွာသားတွေတရွာလုံးအကုန်လုံးလာရတာလားတော့တော့ဝင်ဆိုရွာမှာတော့ကကြတော့ဘာလုပ်လဲမာခုမာခုလာဒီရွာမှာနေရတာကိုလွမ်းလာတာတကြီးပဲအိုလီးတယ်ဘာလာကြီးဟာကကြတော့ဝင်ညီမတို့ရောပြန်သေးလားပြန်မှုကြိုးစားသေးလားငီကင်းတော့ဘာရေးစာမီလေးရလာကင်းတော့အဖေရောမပြန်ဘူးဒါတောင်းရရတွေဘာကြီးပြန်မလုပ်ဘူးလားဟိုအကေဟာကိစ္စဝယ်နေနေအကေမအကေလည်းအကေစဘွန်ဖဲမဟာနေတော့အစားလာခေါ်ရခင်လည်းဘလို့အတကေလည်းနော်ဘလို့ကဲဝယ်လင့်တဲ့အခေါ်ဓမ္မဓမ္မခန်းလာခေါ်ပါလို့တကေလည်းအကေစဝမဟာကေတူရဲ့ကဲလင့်ကေကဲဘာဘာကေတော့ဘောခဏတပတ်ကျတကားတယ်အဖေကဘလို့ဖြစ်လို့ခြေတော့ပြတ်တာလေဒီပြောင်းလာပြီးမှဖြစ်တာလားဟိုရွာမှာဖြစ်တာလားဘာဖြစ်လို့မြန်ပြတ်တာလဲအကေမလားလေအတမ္ပဝနေအဟေခါတော့ခေါ်ခင်ပဲလောတာပဲခေတော့လောတာတခေါ်ဘတ်တော့နေအကေဝါမီအကေဟာဒါတီရနေဟောလာတီမော်တာခေလောတာပဲခေရပါတီခင်းနေမိသားစုဘယ်နှစ်ယောက်ရှိလဲခေါ်ကပါခင်ဗျမောင်နှမအဲဆို6ယောက်ရှိတာပေါ့ညီမမောင်နှမဘယ်နှစ်ယောက်မြောက်လဲအဖေကိုခီးကအဖေလာတော့ဝတ်စောကစောအဖေအဲ့လိုဖြစ်ပြီးနောက်ပိုင်းမိသားစုကဘယ်လိုအတိတ်ကရက်တည်လဲစားဝတ်နေရေးလေမာတာဖာနာချေပါဟောချေအောချေနေတမီကျောင်းတက်တာကျောင်းဘယ်နှစ်တန်းရောက်ပြီလဲကျောင်းရောက်တက်လားဆောကျိုးရတာဒါဘန်ဒိုရာသေးတမီဘန်ဒိုရာဘန်ဒိုရာတော့မာတာလာဒူဘန်မာသာလာဒီနဒိုလာဒီဟေဘာဟေလောလီတဲ့ထဘာကျုံတော့ဘာကျိုးရောပါလားကျိုးသေးရောဥယပါကျိုးသေးအိုးပါလေကြီးလာဒီဘာရင်ရရဲ့ဘာလေဒီချုံမဒီနေခင်းနာရီလေဒီမှာရောအကြောင်းမရှိဘူးလားအခုနေတဲ့နေရာမှာကျိုးဝဲရခဏနေလာဒီချုံမနာကိဘထဘူးလို့ဘာနောက်ဖတ်တော့နေတယ်ဆိုရမှာကိုတင်ငယ်ချင်းနေမှာရောအကြောင်းသားတက်တက်လူရှိလားခါထကျိုးသေးလို့နော်ဟာကြီးပါမောင်နှမရေထဲမှာရောအကြောင်းတက်တက်လူရှိလားညီမโอ้ดอวะเนี่ยโอ้ตะกาล่ะถั่วจูขี้อ่ะถั่วลิกวยก็ล่ะถั่วลิบีอ่ะตะมี้อ่ะกินซาออตัดล่ะเข้าว่านอบรบ้าตะเวลาที่ดุรามาตะดิตะมี้ว่าดุรามาบ้าตะนี่ขี้นี่เราดีบ้าเหรอโอลิลิเหรอโอลิลานะค่ะดุราเราดีถั่วจูรู้บุเลยจองตัดฉินล่ะบ่น่ะถั่วเวลาคันนี่บ่น่ะถั่วน่ะกินตาถั่วบุเลยถั่วรอกอกล่ะเราดีตะดิเนี่ยว่าเตไว้บ่น่ะเฮ้ถั่วဘယ်ကကြာနေတဲ့ program မှာပါတယ်လေပူဝဲ program လေးခင်ဗျာဒီတရွာလုံးဒီပြောင်းလာတဲ့အခါကျတော့ကျန်တဲ့လူတွေရောကြောင်းတက်ကြတာအထောက်ကျိုးတော့တွေ့ရတယ်မိသားထောက်ဝဲတော့ခီတော်လာဒီကြီးဖလာဟိုဝဲလေလာဒီဟာကင်းနေမှာ play ရနေတယ်ဘာဘာလို့အရင်တော့တက်မတော်မှာလို့ဘိုလ်ချုပ်ကြီးတယောက်အနေနဲ့တာဝန်ယူခဲ့ဘူးတယ်လို့အဲ့တော့
ဘာဘာကိုဗာမြန်ပြောချင်သေးလဲဟိုဒီလက်ညာနေနဖမကရတီရှိတယ်သားတယောက်သမီးတယောက်ရှိတယ်ဒီသေးဖမှုဖခွာထောက်ကျိုးဝတ်တော်လဲခဏနေသူတို့တွေကចောင်းနေလဲတက်တယ်နောက်ပညာတွေလဲတင်ထားတယ်ငင်းငယ်ရေးဆိုတာရောသိလားသိရပါနောက်ကတော့ဘာကြီးဟိုအခုဘာဘာမေးတာကိုသမီးကဖြေပြီးတဲ့အတွက်လဲဘာဘာကျေးဇူးတင်တယ်နော်ဘာဘာဘာအခုတွေ့တော့ဘာမေးချင်သေးလဲမမေးချင်လဲဘာပြောချင်သေးလဲဘာဘာပြောတရားရှင်းပြောဒီသေးဦးဖဲသေးတယ်မလို့ပါစီကေဘာဘောလဲနော်ခင်ဗျာဆောင်ငယ်ဒီခီးစင်ကနေပြီးတော့မလေဟိုထူးထူးခြားခြားဘာတွေတွေးလိုက်ရတာမျိုးရှိလဲခန်းစားလိုက်ရတာမျိုးရှိလဲကိုမရောက်ခင်ကတွေးထားတဲ့အတွေးတွေကိုမရောက်ခင်ကမြင်ထားတဲ့အမြင်တွေပေါ့အဲ့အမြင်တွေတဲ့ဟိုပိုးတဲ့ဟိုမြေပြင်မှာသူတို့တင်ထိတွေ့ခွင့်ရတယ်နောက်သူတို့တင်လည်းစကားပြောခွင့်ရတယ်ကိုကမြေပြင်မှာတကယ်ရောက်ခဲ့တဲ့အခါကျတော့ပိုးပြီးတော့ဟိုလေးလေးနက်နက်ပိုသိလာတယ်ပိုးပြီးတော့ deep ပေါ့နက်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 မြင်လာတယ်နောက်ပိုးပြီးတော့ခန်းစားလာတာကိုကိုစိတ်ထဲမှာဖြစ်မိတယ်ဆိုအငယ်အမတွေ့တဲ့လူတွေကလည်းဟိုများခဲ့လေများခဲ့ဆိုတော့ဒုက္ခတဲ့စခန်းတွေသွားခဲ့တယ်အဲနောက်ပြီးကြတော့ဒီဟိုစစ်မှုတန်းဟောင်းနေနေရွာကိုသွားခဲ့တယ်အဲ့အငယ်တွေ့ခဲ့တဲ့သူတွေထဲမှာလေအငယ်စိတ်ထဲကိုဟိုထိထိရှက်ရှက်ခံစားရတဲ့လူမျိုးရောရှိလားရှိတယ်ရှိတယ်ဆိုတော့ဟိုနောက်တစ်ချက်ကဟိုပထမနေ့ကတော့ကိုကဟိုရောက်တယ်ဟိုပြန်လည်နေရခြားတဲ့နေရောက်တယ်နောက်ဒုတိယနေ့ကြတဲ့အခါကျတော့ဟိုကတိုက်ပွဲတွေဖြစ်ပြီးတော့ဟိုကနေရဆုံးခွာပြီးတော့ဒီဟိုဟာကိုမြိုင်ကြီးကူဒေတာမှာလာနေတာအဲ့တော့မနေ့ကဆိုခလေးမလေးတယောက်တွေ့တယ်15မိနစ်သမီးလေးပဲသူနဲ့ကိုနဲ့အလာပါပြောတာပေါ့နော်အလာပါပြောတော့ဘဖကိုလည်းပြောစရာရှိရင်သမီးပြောပါအောင်မေးစရာရှိလည်းမေးပါအောင်ဆိုတော့သူကကျွန်တော်ဗာမိလဲဆိုတော့ဟိုဘဖမှာတဲ့တားတွေသမီးတွေရှိလားတဲ့နောက်သူတို့ဟာကိုကြောင်းတက်ရလားတဲ့သူတို့ရောစာတက်လားဆိုတီမီးတဲ့ကလေးမလေးကဟိုပါပဲရှိတယ်15နှစ်စာကရင်စာလည်းမတက်ဘူးဗမာစာလည်းမတက်ဘူးចောင်းလည်းမနေဘူးចောင်းလည်းမနေဘူးတော့မိသားစုကလေးဘယ်လောက်ရှိလဲဆိုတော့6ယောက်ရှိတယ်6ယောက်6ယောက်သူအဖေမင်းနဲ့ဆိုအားလုံးမိသားစု6ယောက်ရှိတယ်ဆိုတော့အဲ့ဒီဟာကိုចောင်းသူ့မောင်လေးတော့နေရတယ်မနေရဘူးလေဆိုတော့အဲ့လိုနေမှာကျွန်တော်ပြန်မိတဲ့အခါကျခုနပြောတဲ့အမေကောင်ပါဘာဘာမှာတာသမီးရှိလားចောင်းနေတက်လားစာလေးတက်လားဆိုတော့ကျွန်တော်တို့မျိုးပြမှာနေတဲ့ဟာရဲ့အနေထားကိုကိုသူ့ဟိုမဖြစ်ဘူးဟိုပြောရတာပြောမထွက်ဘူးဟိုအာကျွန်တော်ခလေးစာရီဘလောက်တတ်တယ်ဘလောက်ပညာရည်တတ်ထားတယ်ဘာပွဲမပြောရဘူးပြောလို့မထွက်ဘူးပြောရင်ကိုတိုင်းရင်တော့ကိုအားနာတယ်ဆိုတော့အဲ့တော့ကျွန်တော်ဘာပြောလဲဆိုတော့ဒီဟိပေါ်မှာအရင်စိတ်ထဲမှာခံစားရတယ်ခံစားတော့ကျွန်တော်ကဲအဲ့ဒါဆိုရင်ကျွန်တော်ရောက်တဲ့နေရာနေကျွန်တော်ဝိုင်းပြီးတော့သမီးတို့တွေကြောင်းနေချင်းကြောင်းနေလို့ရအောင်နေရပြန်ရင်နေရပြန်လို့ရအောင်ကျွန်တော်တွေဝိုင်းပြီးလုပ်ပြီးမယ်ဆိုတဲ့အဖြစ်တစ်ခုပဲအဲပြေးလိုက်နိုင်တယ်အရင်စိတ်ထဲမှာမကောင်းခံစားရတယ်ခန္ဓာကြီးစီစဉ်ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ဒီစီစဉ်နဲ့ပတ်သက်ပြီးတော့မှဝေဖန်အကြံပြုချင်တာရှိရင် Facebook မှာခန္ဓာကြီးဆိုပြီးမှရိုက်ရှာလိုက်ပါအဲ့ဒီ Facebook page ကနေတဆင့်ကိုယ့်ရဲ့ထင်မြင်ချက်တွေကိုလွတ်လွတ်လပ်လပ်ဝင်ရောက်ရေးသားပေးဖို့ဖိတ်ခေါ်ချင်ပါတယ်နောက်တစ်ပတ်မှာတော့လူငယ်ဘလော့ဂါတဦးလည်းဖြစ်တယ်။နောက်ပြီးတော့ရန်ကုန်တိုင်းဒေသကြီးရဲ့လွှတ်တော်ကိုယ်စားလှယ်တဦးလည်းဖြစ်တဲ့ကိုနေဖုံးလက်ကမွန်ပြည်နယ်ကိုသွားမှာပါ။ကိုနေဖုံးလက်နဲ့အတူတူမွန်ပြည်နယ်မှာရှိတဲ့သူတွေရဲ့ဘဝတွေကို live ပါခန်းစားကြည့်ပေးပါဦးနော်။